စစ်တွေမြို့ပြည်သူစေယုံကိုရောက်ရှိလာကြတဲ့မွေးရပါနှစ်ခန်းခွဲအာကောင်ခွဲဝင်းနာရှင်တွေကိုဂျာမနီနိုင်ငံကနေလာရောက်တဲ့ခွဲစစ်ဆရာဝန်6ဦးနဲ့ကုသပေးနေတာဖြစ်ပါတယ်။အဲဒီလိုကုသမှုခံယူကြတဲ့ဝင်းနာရှင်တွေဟာစစ်တွေမြို့ဝဒင်နာမကပဲရခိုင်ပြည်နယ်အတွင်းကတခြားမြို့နယ်တည်တည်ကလည်းပါဝင်ကြပါတယ်။အဲဒီလိုခွဲစစ်ကုသမှုပေးနိုင်မှုအတွက်မြန်မာစစ်ဘုံမှုအသင်းကနေပြီးကမက
Americans in Europe, you have one cleft lip. In Asia, we are guessing that by 300 born, you have one cleft lip. လေလာတွေ့ရှိချက်တွေအရနှကန်းခွဲအာခေါင်ခွဲကလေးငယ်တွေဟာအနောက်နိုင်ငံတွေမှာကလေး900မှတဦးနှုံးရှိပြီးအာရှနိုင်ငံတွေမှာတော့ကလေး300မှတဦးနှုံးအထိရှိနေတယ်လို့ Mr. Olivia Essa ဆိုတဲ့ကပြောပါတယ်အဲ့ဒီလိုမွေးရပါဝေနာခန်းစားနေရတဲ့ကလေးငယ်တွေအနေနဲ့ကြီးပြင်းလာရင်အာယုံကြောတွေပါထိခိုက်လာနိုင်တယ်လို့လည်းသိရပါတယ်။အာခေါင်ခွဲကပိုပြီးတော့အရေးကြီးပါတယ်လို့ပြောပါတယ်။ဆရာဝန်တွေကတော့အာခေါင်နှကန်းခွဲကတော့အမြင်မှာရုပ်ဆိုးပေမဲ့တိတ်ပြီးတော့ပြဿနာမရှိပါဘူး။အာခေါင်ခွဲတဲ့ကလေးငယ်တွေအတွက်ကတော့ငငယ်ရွယ်ရွယ်မကဒီအာခေါင်ခွဲကိုချုပ်ထားနိုင်ဘူးဆိုရင်ချေးလာလို့ရှိရင်တို့ကအကြအာယုံကိုပါထိခိုက်နိုင်တယ်လို့ပြောတဲ့အတွက်ကြောင့်မလို့ဒီခွဲအနေနဲ့ကတော့အာခေါင်ခွဲတွေကိုအဓိကထားပြီးခွဲပါတယ်အာခေါင်ခွဲကအသက်ကြီးလို့ရှိရင်စကားလည်းမပြောတော့အဲ့နဲ့နားကြားတဲ့အာယုံကိုပါသွားပြီးတော့ထိခိုက်မှာဖြစ်ပါတယ်အဲ့ဒါကြောင့်ငွေရပါနှကန်းခွဲအာခေါင်ခွဲဝေနာရှင်တွေအနေနဲ့စိတ်ပိုင်းဆိုင်ရာခံစားမှုတွေပါပူတွဲပြီးခံစားရတယ်လို့လည်းသူတို့ကိုကူညီပေးနေတဲ့သူတွေကဆိုပါတယ်ဒီလိုလူနာတွေကခွဲလို့ရှိရင်ဘာဖြစ်သွားမလဲညာဖြစ်သွားမလဲဘာဖြစ်နိုင်တယ်ဒီတိုက်ပဲနေမိပါညာဆိုလို့အဲ့လိုပြောကြရရှိတယ်အဲ့ဒါပူစင်တော့နားလေသဘောပေါက်အောင်ဒီလူဒီအခုခွေးစိတ်ဦးသားပေါ်လာတဲ့ဆရာဝန်တွေကနေငယ်တကာကိုလှည့်ပြီးတော့ဦးသားနေတဲ့ဆရာဝန်တွေမဟုတ်လို့တော့နေငယ်တကာကယူကြည်ပြီးသားဆရာဝန်တွေဖြစ်တယ်တို့တို့မှာပစ္စည်းကိရိယာရောနိပညာရောစားစားအရာရာစင်မြင့်တဲ့လူတွေဖြစ်နေတဲ့အတွက်ဒါယူကြည်မှုအပြည့်အဝနဲ့အဲ့လိုပစေကူတာဖို့အတွက်လက်ခံပေးပါဆိုပြီးတော့အဲ့လိုတိတ်တွန်းနှုတ်ဆိုရတာအခုလိုစေကူတာမှုခံယူခွင့်ရတဲ့အတွက်အဲ့ဒီဝေဒနာခံစားနေရတဲ့ကလေးငယ်တွေရဲ့မိဘတွေကလည်းသူတို့ရင်သွေးတွေရဲ့အနာဂတ်အတွက်ဝန်တာနေကြပါတယ်ကလေးအောင်နှကန်းအခေါက်ခွေးနှကန်းပြအခေါက်ခွေးမွေးရပါစိတ်ချင်းမှာတမျိုးကြီးပေါ့နော်အားလည်းရတယ်စေနာဖြစ်ရှင်လောက်ကလေးပြရတော့ဝန်တာပါဒါမဲ့ဖြစ်ရှင်တာကတော့နော်ကိုသားလေးကိုတော့ကောင်းဆုံးဖြစ်ရှင်တယ်မြန်မာစပေါ်မှုအသင်းအနေနဲ့မကြသေးခင်ကလည်းမွန်ပြည်နယ်မော်လမြိုင်မြို့ကိုတွားရောက်ပြီးတော့နှကန်းခွဲအာခေါင်ခွဲဝေနာရှင်တွေကိုခွဲစိတ်ကူတာမှုပေးခဲ့ပါတယ်ရှင်